Thailand အတွက် budget ရှိလို့ရှိရင် Taiwan ကိုလာတဲ့နော်Zangbin Port Color House ကိုရောက်နေပါတယ်နော်ခုနပါစကိုက်စီးပြီးတော့ကျွန်တော်တို့ရှိတဲ့ပြပြပါနော်တော့ရောက်နေတဲ့အခြားတော့ Fishing Port ပေါ့နော်ဒီအနောက်မှာဆိုရင် Over Town နောက်မှာဆိုအိမ် Color နဲ့ဟာပါတယ်နော်ဒီအရောင်နဲ့ကျွန်တော်အနီးကပ်ဖြစ်ခဲ့ပြီမနော်ဆိုဒီဘက်နေလို့ကောင်းတယ်အေးဆေးပဲ။ဒီကို visit တော့ဘို့ budget ရှိရင်ထိုင်ဝမ်ကိုလာလေတဲ့နော်။ဒီကအစားတောက်တွေအားကြတော့ဘလို့ရှိလဲဆိုတော့သူတို့ကဒီ natural flavor authentic ကိုအားပေးရနော်။အငန်အပေါ်အဆက်တွေကိုတိတ်မထည့်ဘူး။အကြတော့ကိုယ့်အကူထည့်စားမယ်နော်။ရေပြာလေးပါနော်။ကင်မရာထဲမှာမြင်ရလားတော့မသိဘူး။ဒါပေမဲ့ရေကပြာကလေးစကံဘီနာမြို့တော်ဒီကောင်ကတော့သူတို့ရဲ့ဒီမ ్యూ ဇီယံပတ်ပေါ့နော်ဝန်ကြီးကတော့သူက120ပေးရတယ်ပေါ့ထိုင်းပတ်စံ120 130 120ပဲရှိတော့အာဒီနေရာကတော့ကျွန်တော်အနောက်မှာရှုခင်းရှယ်ပေးတယ်လားဒါ Happy Island ပေါ့နော်သူခေါ်တယ ခုကျွန်တော်ရောက်နေညာရှုခင်းတစ်ချက်ကြည့်လိုက်နော်အခုကျွန်တော်ရောက်နေညာ Happy Island လို့ခေါ်ပါမယ်နော်ဒီနေရာကတော့မြို့နဲ့ထိုင်ပေကနေတနာယီလောက်ဘတ်ကားစီးရောက်တယ်နော်ဘတ်ကားခါကအလာကြီးပဲ $55ပါကီလိုပတ်စံပေါ့နော်ဒီ Thailand အတွက် budget ရှိလို့ရှိရင် Taiwan ကိုလာတဲ့နော်ဈေးတိတ်မကွာဘူးအစားအသောက်ဆိုရင် street food တို့ restaurant noodle ဆိုရင် Thai ထက်ဈေးပေါ့နော်အဘိတူတို့ကဒီလူမျိုးတွေရဲ့အစာတောက်ကကြတော့ဟင်းချမုတ်ဘာညာကိုတိတ်မစားပဲနဲ့ဒီ original flavor ပေါ့နော်ဒီစားလည်းမပါဘာမှမပါတဲ့ original flavor ကိုပုံကြီးကြိုက်နေတဲ့ကြတယ်နော်နောက်ပြီးဒီနိုင်ငံကအချက်ကျွန်တော်တိတ်တဘောမကြိုက်အချက်ကလမ်းလျှောက်တို့ကလမ်းလည်းမဖယ်ပေးဘူးဖုန်းကြည့်ပြီးတော့ဒီတိုင်းလမ်းလျှောက်နေနော်လမ်းတွိုင်းလည်းဘယ်ညာမရှိဘူးတလမ်းလုံးတို့ကြိုက်တယ်လို့ရှောက်တယ်ပေါ့နော်ဒါပေမဲ့အစာတောက်ကလူကြီးကြိုက်တဲ့မျိုးနော်ဟိုထိုင်းလိုမျိုးရှိရှိရှိပြင်းပြင်းလေးတော့မဟုတ်တော့ဘူးဒါပေမဲ့ဒီ original taste ပေါ့နော်တောင်ထိပ်က coffee ဆိုင်မှာ view ကိုကြည့်နေအာ coffee တောက်လို့ရတာဟုတ်အရောက်နေနေရတာဒီ coffee ဆိုင်ရဲ့အပေါ်ထပ်ပေါ့နော်အပေါ်ထပ်မှာလဲ veranda ပုံစံ view ရအများကြီးကြည့်လို့ရမယ့်နေရာတစ်ပါးပဲနော
在这地上的记忆，原来让我记住了美。听说那几个美，在我的外衣中，美在我的外衣中，身体上的大地美，我的外衣太极美。每天都在天上飞。你呢？刚来就。月亮一样清楚的。